အားလုံးပဲမင်္ဂလာပါဒီကနေ့သာသနာတော်နှစ်2563ခုနှစ်လူတော်ဟာကောသာတက်ကလေးတောင်382ခုနှစ်ဝါကောင်လပြည့်ကျော်နေ့ရက်ခရစ်နှစ် 2019 ခုနှစ်ဩဂုတ်လ19ရက်စနေနေ့ညရန်ကာလာည9:10မိနစ်တိတိချိန်မှစတင်၍ရန်ကုန်တိုင်းဒေသကြီးတရုံမြို့တင်မြောက်ပိုင်းမြို့နယ်42ရပ်ဘဘုဘဘာတို့လမ်းမကြီးဤ၌ပြည်ရှိသောကိုရသဒ္ဒနာပြုကျောင်းတဲ့ကြီးတွင်မှနေပြီးစီရင်ကျင့်ပါအပ်သောညစဉ်ညစဉ်ဓမ္မသဘင်တည်းရဲ့လိုက်ပြုလို့ခြင်းစီရင်စတင်ပါပြီ။ဒီကနေ့တရားချက်ခင်သူတော်ရှင်ပြိတ္တာပေါင်းသူတော်ကောင်းတို့ကပြောပြအလတန်ဖြစ်သောတရားစကားရဲ့ကောင်းစဉ်နဲ့ပင်ကဟောပြနေစေဟောပြနေမြဲဖြစ်သောပဋ္ဌာန်းလေးပဲတွေ့တယ်တရားတော်အပိုင်း19ပဋ္ဌာန်းလေးပဲတွေ့တယ်တရားတော်အပိုင်း19မှာဟောပြလက်စဖြစ်တဲ့တရားတော်ကဥပနိဒိယပစ္စည်းပါဥပနိဒိယပစ္စည်းကနည်းနည်းရာကျေတော့ပထမပိုင်းဒုတိယပိုင်းတတိယပိုင်းနဲ့ပြောလာလိုက်တာဒီကနေ့နောက်ဆုံးပိုင်းဆိုပါတော့ကုသိုလ်ကကုသိုလ်ကိုကျေးဇူးပြုတာကုသိုလ်ကအကုသိုလ်ကိုကျေးဇူးပြုတာကုသိုလ်ကဗျာကရကိုကျေးဇူးပြုတာဆရှိသဖြင့်ကုကုကုအားကုကုဗျာအာကုအာကုအာကုကုအာကုဗျာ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 ကုဗျာအာကုဆိုပြီးတော့ဘုရားပြောခဲ့ပြီဒီနေ့နောက်ဆုံးအဆုံးသတ်နေပေါ့အဲ့ဒါကဘာလဲဆိုတော့ဥတုရေဘောဇင်ရေပုဂ္ဂိုလ်ရေကသုပါနေတရားပစ္စည်းနဲ့ကျေးဇူးပြုနိုင်တဲ့အကြောင်းဥပ္ပနေရပစ္စည်းရဲ့အဆုံးသုံးပိုင်းမှာဥတုရေဘောဇင်ရေပုဂ္ဂိုလ်ရေနေရာကျောင်းတို့ဟာဥပ္ပနေရပစ္စည်းနဲ့ကျေးဇူးပြုနိုင်တယ်ဆိုတဲ့အကြောင်းဥတုဘောဇနတိဥပ္ပနေရပစ္စယေနပစ္စယောဘုဂလောပိဥပ္ပနေရပစ္စယေနပစ္စယောဒေနာတနံပိဥပ္ပနေရပစ္စယေနပစ္စယောဘုရားရှင်ကိုယ်တော်မြတ်ကဟောကြားတော်မူခဲ့ပါလေ။ဒီနေရာမှာဥတုဆိုတာကုသိုလ်အကုသိုလ်မဟုတ်တဲ့။ယာတိဥတုအပုအေတေသောတတ္တိပြာကတတရားပါ။ဒီကနေ့မြမစကားမှာလည်းဒီကနေ့တော့ဟေဥတုသဘာယမြတ်တာလေဟဲ့။ဒီနေ့ကတော့ဘယ်ဆောင်းယာတိကအရင်အေးတော့ယာတိဥတုမမြတ်တာလိုက်တာ။ဒီနေ့ညရာကြီးကတော့ဘယ်အပူတွေကမြားလုံးလုံးရာသီဥတုမမြတ်တာဘူးခဲ့အစရှိသဖြင့်ရာသီဥတုသဘာယမြတ်တာလို့သဘာတိနန္ဒေပြေတော်ကြရတယ်အယောင်းဝယ်တယ်ကောင်းကြတယ်ဆိုရင်တပေါင်းတခုရောက်ပြီဆိုရင်ယဟန်ကံတွေရှင်ပြုတွေနာသာတွေလူတော်မင်္ဂလာတွေဒါနသီလဘာဝနာကောင်းမှုပေါင်းစုမြတ်ကောင်းမှုတွေချင်းချင်းတဲတဲနဲ့တုံးုံတစ်ချင်းချင်းလုံနိုင်ကြတယ်ဒီကမှာယာတိဥတုဆိုတဲ့ဗျာကရတရားကဒါနသီလဘာဝနာဆိုတဲ့ကုသိုလ်တရားကိုအာကျင်သောမိယာတရားဖြင့်ပကတုပနိတိယပစ္စယတတိဖြင့်ကျေစုပြုတာပေါ့အဲယာတိဥတုကောက်ပေါ်တဲ့အခါမှာတခါတလေကြံ့ကြံ့တော်လည်းပဲအညောပါးရေပွဲလန်းသဘင်းရေလောင်းဝန်းသားရေတခါတလေပုံပြီးတော့လိုက်စားမိတဲ့အတွက်ကြောင့်ယာတိဥတုဆိုတဲ့ဗျာကရတရားကြီးကအကုသိုလ်ကိုလည်းပဲဥပနိဒိယပစ္စည်းနဲ့ကျေးဇူးပြုနိုင်မြဲတယ်။နောက်တစ်ခါယာတိဥတုကောင်းမွန်ရင်ကာယကာယိကဒုက္ခဖြစ်တယ်လို့ယာတိဥတုမမြတ်တာဘူးဆိုရင်ဥပမာသိပ်အိမ်လို့ရင်ဥပမာသိပ်ပူလို့ရင်ကာယိကဒုက္ခဝေဒနာတွေကိုဖြစ်စေတယ်။အဲဒီခါမှာဗျာကရတရားကိုယ်တိုင်ကဗျာကရတရားကိုလည်းပဲဥပနိဒိယပစ္စည်းအတ္တိနဲ့ကျေးဇူးပြုတာဖြစ်တဲ့အတွက်ကြောင့်ရာတိဥတုဆိုတဲ့ဗျာကရတရားကကုသိုလ်ကိုအကုသိုလ်ကိုဗျာကရကိုရေလို့သုံးမျိုးလုံးကိုဥပနိဒိယပစ္စည်းနဲ့ကျေစွပြုနိုင်တယ်ဆိုတာနားလည်ခဲ့ကြပါသူတော်ကောင်းတို့နောက်တစ်ခုကဘောဇင်ဘောဇင်ဆိုတဲ့ဇာတ်ဘွေရာဖြာဖြာတွေကလည်းပဲရာတိဥတုလည်းပဲဗျာကရတရားဖြစ်ပါတယ်မိမိစားခြင်းရဲ့ဇာတ်တော်ရင်းစားနေရရင်ကာယကဒုက္ခစေတသိကဒုက္ခတွေနဲ့ပြည့်စုံနေတယ်ဆိုကြပါစို့အဲအစဉ်မပြေလို့ကိုစားကျင်တာမစားရဘူးဆိုရင်အစားတော့မကောင်းဘူးဆိုရင်
กายกับทุกข์สิริกับทุกข์นี่ผิดเลยโซจักบ่บวชมาสาวนเนยสร้าก็โลเนียยิ่งที่สงผิดไปเจ้าบ่เสียหาอาจิตรมีอาเจ้าอุปนิเตยปิสิผิดไปဘောဇင်ဟာတရားတို့တရားများရနိုင်တဲ့ဒီကျေဇူးပြုနိုင်တာကိုဓမ္မဗလာမာလာရှိတဲ့ဇက်တော်တွေမှာတသီသာရကတွေ့နေပါလေ။ဘုရားရှင်ကိုရောမြတ်ရဲ့ရှင်လက်ထက်တော်ခါကကောသလာတိုင်းမာတိကာဆိုတဲ့ယာလိကိုရောက်သွားတဲ့ရဟန်းတော်များဟာတရားတို့ကြိုးစားကြပြီမယ်လည်းပဲတရားတို့တရားများမရကြဘူး။အဲဒီကမှာအနာဂံဖြစ်နေတဲ့မာတိကာမာတာဒဂမကြီးကအဘိညာဉ်ကောနဲ့စိတ်ဉာဏ်ကြည့်လိုက်တော့သုံးအာဟာရတပ်ပါရမျက်တာမှမရှိ၊ကျဉ်းနှံမှမရှိတော့အာဟာရတွေချုပ်တယ်ပြီးတော့ဝိပဿနာဉာဏ်စဉ်တွေမတက်နိုင်တာကိုတွေ့ရတဲ့အတွက်ကြောင့်ဒဏ္ဍာရောရှင်ကတ်တွေကိုအချောရှင်ဘောဓရတပ်ပါရဖြစ်အောင်လိုအပ်ရာရာလိုအပ်ရာရာမေတ္တာရာရာမေတ္တာရာရာတွေကိုစနစ်တကျမဲပြီးတော့ချက်ပြုတ်သက်ကတဲ့ခါမှာစိတ်နှလုံးချမ်းမြေ့စွာနဲ့တရားရှုမှတ်နိုင်တဲ့အတွက်ကြောင့်တရားသူတရားမြတ်များကိုရရှိသွားခဲ့တဲ့တသီတာကနမူနာရှိပါတယ်ဘုရားတော်အဲ့တော့ဘောဓိဆိုတဲ့ယာကတတရားကကုသိုလ်ကောမကခန္ဓာကိုယ်ရဲ့ချမ်းသာခြင်းရဲ့ဆိုတဲ့ယာကတတရားကိုလည်းအာจิตောမီယာအကြောင်းနေနဲ့ထောက်ခံပေးသလိုအစားတော့ဇေဝပြေတဲ့အခါဆင်းရဲကြိုးတဲ့အခါသူတော်ရဲ့ပြည်သူကိုခေါ်ယုံမိတာမတရားနည်းနဲ့စီးပွားရှာမိတာအဆရှိတာတွေကိုလုံးဝပဲဆိုရင်လည်းအပြာကတတရားကအကုသိုလ်ကိုဥပါဒိတရားပြည့်စည်ရတတ်တဲ့နဲ့ကျေးဇူးပြုတယ်လို့ဆိုနိုင်တာပါပဲဥတ္တဘောဓနာပြီဆိုတဲ့နေရာမှာပြီဆိုတဲ့သုံးသက်ကလေးကကြံတဲ့တရားတရားအလုံးကိုလည်းပဲပေါင်းဆက်ပြီးတော့ရောပြီးတော့ယူနိုင်တယ်လို့အဓိပ္ပာယ်ရပါနောက်တစ်ခုကပုဂ္ဂလောပိပုဂ္ဂလောပိလို့ဆိုတဲ့အတွက်ကြောင့်လူပုဂ္ဂိုလ်တစ်စုံတစ်ယောက်ကလည်းပဲနောက်တစ်ယောက်ကိုကုသိုလ်သို့မဟုတ်ကုသိုလ်ဖြစ်အောင်သို့မဟုတ်အကုသိုလ်ဖြစ်အောင်ကျေးဇူးပြုနိုင်တယ်လူပုဂ္ဂိုလ်တစ်စုံတစ်ယောက်ဟာအာจิตောမီယာအကြောင်းဖြစ်တဲ့အတွက်ကြောင့်မင်္ဂလာတုတ်ပါအာတိဝနာသဘာလနဲ့လူမိုက်နဲ့မပေါင်းတဲ့ဟိဗဏ္ဍိတာနေသတေဝနာပညာရှိသူတော်ကောင်းတဲ့သာရွေးပြီးတော့ပေါင်းရဟိလို့မြတ်စွာဘုရားကအရေးကြီးလို့မင်္ဂလာသုတ်တံမှာအစဆုံးမှာအစဖောရတဲ့ပုံငယ်နေတောင်ကြီးကလေးဘဝကစတင်ပြီးတော့ဒီကနေ့ကာလကြာမိကောင်ဖာကောင်ဆရာကောင်သမားကောင်မိကောင်ဆွေကောင်အဲ့ဒါတွေပေါ်မှာပညာသင်ရခဲ့ပြီးတော့စီးပွားရှာရတဲ့အခါမှာလည်းပဲကလျာဏမိတ်တယ်လို့ခေါ်ရတဲ့မိကောင်တွေရှိတယ်တရားထုတဲ့ခါကာလမှာလည်းပဲဆရာကောင်သမားကောင်တွေကြီးကနေခံရမယ်ဆိုရင်မိမိရဲ့ကျောစီဝါဟာယာဂိုင်လုံးပြည့်ဤမြောက်အောင်မြင်နေမှာပါတော်ကောင်းလို့ဟောရှိစီတော့ကညီတော်အနန္ဒရှင်မြတ်ကသုံးလောကထွန်းတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုတစ်ခုလျှောက်တဲ့မြတ်စွာဘုရားမြတ်စွာဘုရားသူတော်ကောင်းတွေရဲ့စီမှာမိဝဲစည်းကပ်ဂုဏ်ဝယ်ရတယ်ဝင်ရတယ်ဆိုတာဟာတကယ်တော့တရားတော်တရားမြတ်ရဖို့အတွက်အကျိုးတဝက်လောက်ဤဒီပါလေဗျာလို့ရှောက်ထားတယ်ဆိုလိုရင်းကမိကောင်းဆွေကောင်းကိုမိရတယ်ဆိုတာမလေးရမော်လေးရနိုင်ငံရဖို့အတွက်တဝက်လောက်တော့အကျိုးကျေးဇူးရှိတယ်ဘုရားဆိုတော့သုံးလောကတွင်နေဘုရားရှင်တော်မြတ်ကညီတော်အနန္ဒာဒီလိုဝပြောနေဒီလိုဝပြောနေတကယ်တော့ငါဘုရားကြီးဟူသောသူတော်ကောင်းကိုအမိပြုပြီးတော့ဇီကခွင့်ရတဲ့အတွက်ကြောင့်တရားတစ်ချောင်းလုံးမှာအိုနာတရားမဲ့တဘာတွေအကုန်လုံးမဝရမနာရလည်းတရားတော်ပဲနဲ့ဉာဏ်ဤကံကရမတ်ကိုဆက်ရောက်ပြီးတော့ပြိဋိကံဇံဝင်တော်မူနိုင်ကြနိုင်ပြီ။ဒါကဘုရားနဲ့ပေါင်းလို့ပါပဲ။သာတော်တို့ရဲ့ငါဘုရားနဲ့ကမပေါင်းရရင်ဒီခုမှဖြစ်မှာမဟုတ်ဘူး။ခြေသားအနန္ဒာသူတော်ကောင်းတွေကပေါင်းပြီးသွားမယ်ဆိုရင်ကုသိုလ်တွေကတဝက်လောကပါဘူးကွယ်။တရားရာဂိုင်လုံးလုံးအပြည့်အကုန်ရနိုင်ရဲ့အလုံးစုံကြိုးစည်းဝါပြီးမြောက်တယ်ကွယ်လို့ဆက်လက်ပြီးတော့မင်းတော်မူပါလေတော်ကောင်းနောက်တစ်ခါအဘုဒ္ဓတရားဆိုတဲ့ဘက်မှာလည်းအဇာတက်မင်းသားလေးဟာရှင်နေဗရနဲ့ပေါင်းမိတဲ့အတွက်ကြောင့်ဟာရေမင်းမင်းမသားမင်းကြီးရဲ့ဒီနှန်းကိုလူပြီးတော့ခြေဘွားကိုဒါနဲ့ခွဲစားနေတဲ့ရှားမင်းရဲ့ရဲ့မှာกินပြီးတော့
တခေအဲ့တော့ရှင်ဘုရင်ကြီးဟာဝေဒနာခံစားပြီးတော့သင်ဆုံးသွားတဲ့အတွက်ကြောင့်ပင်စံတတိယခံကြီးကိုသူထိုက်တယ်ဒါကမသူတော်နဲ့ပေါင်းဖက်မိခဲ့လို့ပဲအဲ့တော့လူပုဂ္ဂိုလ်တစ်စုံတစ်ယောက်ဟာလူတစ်ယောက်ရဲ့ဘဝကိုကုသိုလ်အကုသိုလ်ကောသာမကဘဝမှာအောင်မြင်ဖြစ်တော့အောင်ကျေးဇူးပြုနိုင်တဲ့အတွက်ကြောင့်ဥပနိတိယပစ္စည်းလည်းပဲထိုက်ပါလေနောက်တစ်ခုကနေရာစောက်ပေါ်ပါဠိတော်သင်္နာသနာဆိုတာမြန်မာလိုတော့အိမ်တို့ကျောင်းတို့ဇောင်းတို့နေရာထိုင်ခင်းတို့အဲဒါတွေကိုဆိုလိုတာဖြစ်တဲ့အတွက်ကြောင့်ယုတ်ယာကတတရားမှာပါဝင်ပါလေပြီးဆိုတဲ့သက္ကလုံးနဲ့သုံးသက်ထားတဲ့အတွက်ကြောင့်နေရာထိုင်ခင်းတဲ့အလားတူအားလုံးကိုလည်းပဲပေါင်းယူလို့ရပါလေဥပမာကားပေါ့နေရာထိုင်ခင်းဇောင်းနေရာလူတိုင်းပဲမရှိမဖြစ်အလုံးတရာရေးကြည့်တဲ့အရာတွေဖြစ်တယ်ငါကလေးတော့မှအတိုင်းလုံးဆောက်ပြီးတော့နေကြတယ်လို့ဘယ်ဝရီအားလုံးဟာလည်းပဲအစဉ်ပြင်းမဲ့နေရာလေးတွေမှာခေါလုံးခေါလုံးပြီးတော့နေကြရတာပါပဲတကယ်တော့လူ့ဘဝမှာလည်းပဲတကယ်အချိန်ကလိုအပ်ချက်ဖောင်ဒေးရှင်းနေကြည့်တခုဖြစ်ပါပါကုသိုလ်ဘဝမှာလည်းအပူရေးညှနာတဲ့နေရာလေးကမ္မထမ်းကြောင့်ဒီမှာတရားထုတ်မှတရားထုတ်တရားမြတ်ရနိုင်ဖို့ထောက်လို့ပြုတာပါတော်ရမတရားရံမိတဲ့ယသိတွေယဟန်နေတော့မိုးရံလေးရံကျုံလာရဲ့အဲ့ဒါတွေကနေကာကွယ်နေအောင်ကြောင်းနိုင်ငံကြီးတွေထဲမှာဒါမှမဟုတ်အေးအာဝါကောင်းတဲ့သစ်ပင်ကြီးအောင်မှာတရားရှုမဲ့ပွားများအထောက်ကြမှာလာအစဉ်ပြေကြတာပါကျွန်တော်တို့အဲအခုတော့ဘာလဲပဲအင်းကောင်းကောင်းကောင်းနဲ့ပြည့်ပြည့်စုံစုံနေရရင်ဇိန်ခံတဲ့ပဲများပြီးတော့အယောဂဘကမကုန်တရားတွေကိုတိုးပြီးတော့ခံစားလို့လေကနလောဘတွေလည်းတစ်ခါတလေတိုးပွားသွားတယ်။နောက်တစ်ခါနေရာတည်းရင်အစဉ်မပြေရင်လည်းသူတော်ဘာပစ္စည်းခေါ်ယူတဲ့သူတော်ဘာအရာဖောက်ဖွင့်မယ်ဆိုတော့ဒုစရိုက်မှုတွေကိုကျူးလွန်မိတဲ့ပြန်နေ။အဲတော့နေရာတိုင်းကြီးဆိုတာလည်းပဲအားကြီးတဲ့ကုသိုလ်အကုသိုလ်ကိုဖြစ်အောင်ကျေလွန်ပြုနိုင်တဲ့အကြောင်းဥပနိတိယပစ္စည်းထိုက်ပါလေ။တကယ်တော့ရရှိခင်တော်ခင်တို့သက္ကလုံးလေးတစ်လုံးကြားဖို့မှာပေါ့စိမ့်နေအုံကြီးကျွန်တော်မြည်ဆိုတဲ့စကားအဲ့ဒီစိမ့်နေအုံကြီးကျွန်တော်မြည်ဆိုတဲ့သက္ကလုံးဟာဒီကလာလာလဲဆိုတော့နိုင်ငံရောစာရေးဆရာကြီးတက္ကသိုလ်ဖုံးနိုင်ရဲ့နာမည်ကျော်ဝတ္ထုတဘုံရဲ့အမည်ဖြစ်ပါဘူးဦးဇင်းတော်လည်းသူတော်ကောင်းတို့တွေအသက်ရှင်နေဖို့သဘာတိနံတန်ရှင်းတဲ့ဤသစ်ပင်ပတ်မှန်နေနဲ့ကျေးဇူးပြုလို့အမြဲဆိုင်လဲနေတဲ့ခြေတော်အမိမြေဟာမြမပြည်သူမြမပြည်ဒါအားလုံးတို့ရဲ့ကွာလေးတရားထိုက်တဲ့အာကြီးတော်မိဟာအကြောင်းရှိတော်မူကြီးဖြစ်ပါလေ။အဲတော့မြေကြီးမြေနဲ့ဘဝကြီးလောကဆက်လက်ဆိုင်လဲဆုံးပြေနေဟုတ်ဦးဇင်းတို့တွေသူတော်ကောင်းတို့တွေရဲ့ဘဝမှာတာဝန်တွေရှိကြတယ်။ဒီလိုမြေကြီးမြေတိုးတက်ဘုံမျိုးကိုသာယာတော်ကပြန်မဖို့အများကျိုးဆောင်ရွက်တည်ဖို့တယ်ဆိုတာဟာပါရမီဖြည့်စည်းတာပါပဲသူတော်ကောင်းတို့ဘလောက်ပဲကြီးမားတဲ့ရာဝေဩကြီးတွေရာဝေဩကြီးတွေဖြစ်နေပါသေးတယ်ဇက်ရက်ကြက်လာတဲ့မိုးရိမ်တဲ့ကြေးတွေများလာရင်နောက်ဆုံးတော့ပြည့်ရှင်သွားရခြင်းဖြစ်တဲ့အတွက်ကြောင့်ကိုယ်တော်အကုသိုလ်တွေလည်းပဲနေတဲ့များတဲ့ပုံပဲနဲ့အများကျိုးလောကကျိုးဆောင်ရွက်နိုင်လို့လည်းပဲဆောင်ရွက်နိုင်မှာမှလည်းပဲနိဗ္ဗာန်ရောက်နိုင်မှာပေါ့ပါရမီတွေပြည့်လာမှာပေါ့အဲတော့တရားရှိခင်သူတော်ရှင်ပြိဿအပေါင်းတော်ကောင်းလည်းပဲသာမီရမိယာအကြောင်းဆိုရင်နေတရားပစ္စည်းဖြစ်လို့ခေါ်တယ်ဝိသေသဖြစ်တဲ့အာကြီးသောမိယာအကြောင်းရှိကောင်းမှုဆိုရင်တော့ဥပနေတရားပစ္စည်းဖြစ်တယ်လောကီဘမလည်းပဲသာမန်နောက်ပါမိနေနာကနေတရားဖြစ်ပြီးတော့မိမိရဲ့ဘဝကိုတကယ်မြင်မှတ်တွေ့တဲ့ဘုအာကြီးသောမိယာဖြစ်တဲ့ဒီပါလို့ဆရာသမားတွေအရိကဥပါဒိယပစ္စည်းပေါ့လောကုတ္တရာဘက်မှာလည်းတရားသိရင်ဘုံလေးလို့ကြဖို့တရားစာပေဖတ်ရှုတာအချင်းချင်းဆွေးနွေးတာတရားသံဃာဝင်တဲ့လေးဟာနိဒ္ဒယဖြစ်ပြီးတော့တရားသူတရားမြတ်ရဖို့လမ်းကြုံပြတာရဲ့ဆရာကတော့ဥပါဒိယပစ္စည်းဖြစ်တာပေါ့ဒါကြောင့်မလို့ဒီဥပကရုပနိဒ္ဒယပစ္စည်းသတိမှာအာရမဏဘနိဒ္ဒယအန္တရဘနိဒ္ဒယပကရုပနိဒ္ဒယလို့သုံးမျိုးရှိတာကိုပြောပြခဲ့ပြီးပြီအဲ့တော့အာရမဏဘနိဒ္ဒယမှာပစ္စည်းတရားကစွဲမဲ့ဖွဲ့နေတဲ့ဖွဲ့တွမ်းမောကြီးသောအာယုန်ဒီပစ္စည်းကြောင့်တရားပါ
အဲ့ဒီအာယုဘဝကဘဝနေရာကိုအာယုကိုလေးနဲ့ပြုသောစေတသိက်တွေကတော့ပစ္စယုတ်ပံအကျိုးတရားဆိုကြပါဘူး။အဲပိဋိပစ္စယုတ်ပံပြီးတော့အနန္တဘဝနေတရာမှာကြတော့ရှင်းရှင်းသောစိတ်ရှိတဲ့ကိုယ်ကစေတသိက်52ပါးသည်အကြောင်းတရားပစ္စည်း။နောင်တော်သောစိတ်ရှိတဲ့ကိုယ်ကစေတသိက်52ပါးသည်အကျိုးတရားဥပါနေတရားပစ္စည်း။နောက်တစ်ခါပဂရဘဝနေတရာပစ္စည်းမှာအာကြီးသောရှိရှိသောစိတ်ရှိတဲ့ကိုယ်ပါစေတသိက်52ပါးနဲ့တကွာပြည့်ညက်တော်သည်အကြောင်းတရားဖြစ်ပြီးတော့နောက်နောက်သောစိတ်89ခုစေတသိက်52ခုတို့ဟာအကျိုးတရားဖြစ်ကြပါလေ။ကဲဟောပြောလာတာလည်းဒီနေ့ရှင်းပြီးဖို့လို့ဒီမှာပဲဒီဘုရားကဆုံးသက်ပါမယ်။ကျေးဇူးတော်ရှင်ပါဘုဒ္ဓတော်ဘုရားကြီးဟောပြတော်မူခဲ့တဲ့အရေးပြတော်မူခဲ့တဲ့ပဋ္ဌာန်းပစ္စည်းရဲ့အနတ္တကေကိုရွတ်စွာရင်းနဲ့သိကြအောင်လို့ဥပါနေနယပစ္စယောတိဥပါနေနယပစ္စယောမုန်းနေမကင်းသောကဝိနုမောလင်းချိန်အောင်တချောင်းညီကျော်ရွာသည်မောသို့လုံမျောပြလန်းစိတ်တော်ဘာကြီးမလာလာမိယာဖြစ်သောအာရမဏုဘာနေတုဘာပကရုဘာနေတယသုံးပါပစ္စည်းတရားသည်၎င်းပဋ္ဌကုသာယောယောတိတိနဲ့ယောယောညီညီနဲ့ရပွားပုဒ်တော်မူကြပါလို့အချင်းချင်းတိတ်တွန်းလိုပါလေ။ကဲအားလုံးကိုနှုတ်ဆက်ပါရစေ။ဘုရားရှင်တို့ရဲ့ဟောကြားတော်မူခဲ့သည့်တရားတိုင်းလက်တွေ့လက်နာကျင့်သုံးနိုင်ကြကုန်ပြီ။သူတော်ကောင်းအားလုံးတို့သည်သံတရားမတရားဘုရားနိဗ္ဗာန်တရားများကိုလွယ်ကူသောအချက်နှင်းမြစွာရနိုင်စွာရနိုင်ကြရောက်နိုင်ကြသိနိုင်ကြမြင်နိုင်ကြမြမပြုနိုင်ကြပါစေလို့မြတ်တာဘုရားရှိတော်ရင်ဒီကနေ့ညဓမ္မသဘင်ကိုမျိုးချုပ်ပါလေနှုတ်ဆက်ပါလေအားလုံးကိုယ်စိတ်နဲ့ပြည့်ရကွာသာသနာပြုနိုင်ကြပါစေ